Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နဲ့ជួសလိုက်ပါတယ်ဒီနေ့ August 5ရက်နေ့နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ပါเนาะကျွန်တော်တင်ပြပေးချင်တာကတော့ဒီရမခမကြသေးပါဘူးဆိုပြီး on နေတဲ့ဇော်ဘိုးရင်းကိုစုံမထားတဲ့ဆရာလူမျိုးကျော်ရဲ့ video file ရဲ့နောက်ထပ်ရမခကြသွားပါပြီဆိုပြီးပြောင်းဝင်ခံထားတဲ့ဇော်ဘိုးရင်းရဲ့အဖဇော်မေးလုံးရဲ့နောက်ဆုံးဒီကြရမခကြီးကြသွားရဲ့ဆိုပြီးပါเนาะဒါ People Media ရဲ့တိတ်ခါဖြစ်ပါတယ်ကျော်စိုးရဲ့တိတ်ခါဖြစ်ပါတယ်ပေါ့เนาะအဲ့လိုမျိုးပြောထားတဲ့ video file လေးပေါ့နော်အဲ့တော့သူ့ရဲ့တိတ်ခါတော့ရှိမရှိတော့ကြည့်လိုက်ပါတော့ရခမကြသွားပြီဆိုတော့အဲ့လိုမျိုးပြောထားတဲ့ video file လေးကျွန်တော်ကြည့်အောင်ဖြစ်ပါနော်โอเคအရင်ဆုံးပေါ့နော်ဒီကျော်စိုးပြောထားတဲ့ video file လေးကျွန်တော်သွားကြည့်လာအောင်နော်โอเคဒီရမခသူ့အတွက်ဘယ်လောက်ရေးကြည့်လဲဆိုတော့သူပြောထားတဲ့ video file ပေါ့နော်ဒီပုံမှာကျွန်တော်ပြောလို့ပါအဲ့တော့ဇာရှုကကျွန်တော်ရဲ့အသက်သွေးရောပဲဗျာโอเคအသက်သွေးကြောတယ်အသက်သွေးဆိုပြီးသွားပြီလေနော်မရှိတော့ဘူးကျွန်တော်ရဲ့အသက်သွေးကြောပဲတနည်းအားဖြင့်ကျွန်တော်တို့ပြည်ပမီဒီယာရဲ့ဂုံသိက္ခာပဲကြာကျွန်တော်တို့လူမျိုးရက်နေတယ်လာကဲပြည်ပမီဒီယာရဲ့ဂုံသိက္ခာတဲ့သူ့ရဲ့မီဒီယာပေါ့နော်အဲ့တော့သူ့မီဒီယာတော့ဘာဂုံသိက္ခာမှမရှိတော့ဘူးဟိုမှာဘယ်နည်းလက်တက်တွေချတဲ့လူလဲနည်းနည်းသေတဲ့လူလဲမနေတော့ဘူးနော်သူတို့ကပြမနိုင်မထင်တာပေါ့နော်အခုကတော့အကုန်လုံးရေစုံမျောသွားပြီပေါ့နော်ရမခကကျွန်တော်တို့ပြည်ပမီဒီယာရဲ့ဂုံသိက္ခာကျွန်တော်ရဲ့ဂုံသိက္ခာတော့မရှိတော့ပါဘူးရေစုံမျောသွားပါပြီကျွန်တော်ဒီလိုပဲခံယူလဲဗျအဲ့တော့သူတို့တက်လာတယ်တက်လာရင်ကျွန်တော်တို့ဒီသူရဲ့ဆက်သွယ်ရေးလမ်းကြောင်းတွေကျွန်တော်တို့ဖြတ်တောက်ဖို့လိုတယ်အဲ့လိုမှမဟုတ်ဘူးဆိုတော့ကျွန်တော်တို့ဘာဖြစ်မလဲဟုတ်လားဆက်ပြီးတော့မပြောလို့ပါဘူးအဲ့တော့ရှားမခကိုတက်မတော်ကအလုံးစုံထိချုပ်နိုင်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ရှမ်းမြောက်ဒေသမှာလက်လုံးလုံးချက်လေးပါနေရာတွေကကျွန်တော်တို့ဒေါက်ရှော့ကျွန်တော်တို့ဒါပြန်ပြီးတော့တင်းလို့ရတဲ့အနေအထားဖြစ်သွားပြီကဲဒါကတော့ကြော်ဆူရဲ့ဗီဒီယိုဖိုင်เนาะရမခမတင်းခင်မှာလေးကျဲထားတာပေါ့เนาะသူရဲ့ဂုံတိတ်ခါတွေဘာညာကွက်ကွက်တွေပြောတာအခုကတော့အကုန်လုံးရေစုံပြောပြီတက်မလားနော်အခုလည်းဗီဒီယိုမတက်တဲ့နေ့ရက်ရှိပြီတက်လာလို့မရအောင်တက်လာရင်ပြောမှာဘာလို့ဆိုသူရဲ့ဂုံတိတ်ခါတွေဘာညာအလေးကြီးထားတာပေါ့နော်အခုရှမ်းမြောက်အဲဘာလဲဒီကလာရှိရမခောက်ပြန်ထိနေဆိုရှမ်းမြောက်တော့မှဘယ်လိုမျိုးပြန်လုံမယ်ပေါ့နော်အခုကတော့အိမ်မက်ကအိမ်မက်ပါပဲကွယ်နော်ဟုတ်ပြီနောက်ထပ်ပေါ့နော်လာရှိရမခကြာသွားပါပြီဆိုပြီးတရားဝင်အတိလေးကြေညာလာတယ်ဇော်မင်းလုံးရဲ့ဗီဒီယိုဖိုင်တစ်ချက်လောက်ကြည့်လာနော်ရှမ်းမြောက်တိုင်းစစ်ဌာနချုပ်ရဲ့ကုဘဲမှုအောက်တိုင်ရင်တပ်ဖွဲ့များအနေနဲ့ရန်သူကိုအစွမ်းကုန်ခုခံခဲ့ပါတယ်။ဘယ်အစွမ်းကုန်ခုခံပါလဲ။ရွရွချွန်ချွန်အစွမ်းကုန်တိုက်ပွဲဝင်ခဲ့ကြပါတယ်။တိုင်းစစ်ဌာနချုပ်ရဲ့တိုင်ရင်တပ်ဖွဲ့ဌာနချုပ်တွေမှာမိသားစုဝင်အမျိုးသမီးများကလေးငယ်များအရသားများပါရှိနေတာဖြစ်လို့ပြစ်ခတ်တိုက်ခိုက်မှုနဲ့ပတ်သက်ပြီးထိမ့်သိမ်းဆောင်ရွက်ခဲ့ရတာတွေရှိပါတယ်။အချို့သောရဲမင်းများဟာစစ်သည်များနဲ့တန်းတူမဆုတ်တမ်းတိုက်ပွဲဝင်ခဲ့ပါရဲမင်းများမိခိုသူမိသားစုဝင်များလည်းတည်ဆုံးခဲ့ရပါတယ်အဲ့နော်အဲ့မှာသူပြောတဲ့စကားထဲမှာပါတယ်နော်မိခိုသူတွေဒီချားလူတွေပေါ့နော်စစ်သားမဟုတ်တဲ့လူတွေခုခံတယ်ဆိုတဲ့စကားကိုပြောတယ်ပေါ့နော်အဲ့တော့ခုခံလို့တည်ဆုံးခဲ့ရပါတယ်တဲ့အဲ့ဒါပြီးရင်တို့ Telegram မှာတို့ကဖောက်အောင်မှာအာဒီလိုမျိုးဟာတွေတော့မှတို့ကလုတ်ရဲ့တယ်ပေါ့ MMD ရဲ့ရက်ဆက်တယ်ပါ냐ဆိုပြီးပေါ့နော်ခုခံတဲ့လူကတော့ဘယ်သူမှစိုးရတော့အရှင်ထားမလားဟိုကပြစ်တဲ့ဟာကြီးစံနေလေနော်စီမြောက်တိုင်းရှေတနာကျောင်းမှာအရာရှိကြီးများဟာတိုက်ပွဲကိုအနီးကပ်ကွက်ခဲ့ပြီးကိုယ်တန်တိုက်ပွဲဝင်ခဲ့ကြပါရှေမြောက်တိုင်းစေတနာကျောင်းမှာအရာရှိကြီးများနဲ့ဩဂုတ်လ3ရက်နေ့ညနေပိုင်း6နာရီခွဲအချိန်ထိဆက်သွယ်မှုရရှိခဲ့ပြီးယခုအချိန်ထိဆက်သွယ်မှုပြတ်တောက်ခဲ့ပါတယ်အသေးပြုစရာသတင်းများအရအရာရှိကြီးအချို့ကိုအကြမ်းဖက်တောင်းရန်သူများကဖမ်းဆီးထားကြောင်းသိရှိရပါရှင်းမြောက်တိုင်းစစ်ဌာနချုပ်မှာအရာရှိစစ်သည်ရဲမေအားလုံးရဲ့တိုင်းစစ်ဌာနချုပ်လာရှိုးနယ်မြေတပ်မတော်နဲ့အမိနိုင်ငံတော်ကိုတပ်စွမ်းသမျှရွရွချွန်ချွန်ကာကွယ်ခဲ့တာကိုအတိအမှတ်ပြုလေးစားပါတယ်နိုင်ငံတော်အစိုးရတပ်မတော်အနေနဲ့ရဲဘော်တို့အပေါ်ရဲဘော်စိတ်အပြည့်နဲ့နိုင်ငံတော်နဲ့ပြည်သူအတွက်လုံးတဲ့လုံးတိုက်တာတွေကိုဆက်လက်ဆောင်ရွက်သွားမှာဖြစ်ကြောင်းပြောကြားလိုပါတယ်လုတ်တဲ့လုတ်ထိတ်တာဆိုတာအရေးကြီးတော့ပြောတာပါခင်ဗျာအဲ့တော့နော်တချို့တွေလက်နဲ့ချတဲ့လူတွေသူတို့ပြန်ပြီးတော့နော်သူတို့စီရောက်သွားတဲ့လူတွေဆိုရင်အမအရေးယူထားပြီးပြီနော်မနေ့ကကျွန်တော်ရဲ့ဘိုးကြီးနေမျိုးစဉ်ပြီးတော့ကြည့်ပြီးသွားတဲ့လူတွေဆိုတော့သိပြီပေါ့နော်ဒီအကြောင်းလေးโอเคဒါကတော့ဇော်မဲလုံးပေါ့နော်ဇော်မဲလိန်ရဲ့သတင်းဖြစ်ပါတယ်အခုကတော့လိန်လုံးမရလုံးလုံးဝင်ခံလိုက်ရတဲ့ဗီဒီယိုလေးဖြစ်ပါတယ်ခင်ဗျာစိတ်မကောင်းပါဘူးဟုတ်ပြီကျွန်တော်နောက်ထပ်ပေါ့နော်ရမခမကြသေးပါဘူးလို့ဖင်ပိတ်ညင်းပြီးအောင်နေတဲ့ဇော်ဘုံကိုလိုမျိုးဆရာလူမျိုးကျော်ဖဲ့ထားလို့ဆိုကျွန်တော်တစ်ချက်လောက်သွားကြည့်လိုက်အောင်နော်ဒါတို့တော့ရမကတိုင်းကြသွားပြီဆိုဟမ်အရှိမြောက်တိုင်းစစ်တပ်နန်းကျိုးရဲ့တိုင်းလေးကိုဝင်ဘူးလို့လားဘယ်လိုအခုရေးနေတယ်ပြောနေတယ်ကောင်းလीဟမ်တိုင်းအရှိရဟိုးဘက်ကအလန်တိုင်းနေ
ဟိုအရှင်းမြောက်တိုင်းစစ်တမ်းကျိုးဆိုရယ်ဆိုင်းဘုတ်ကြီးကြီးမှာရိုက်ပြတာတော့ကအဲ့ဒါတိုင်းကျသွားတယ်လို့ခေါ်တာမင်္ဂလာပါအဲ့ဒါကျွန်တော်ယူ channel မှာပြန်လဲကြိုဆိုလိုက်ပါရမကဒီနေ့အထိမကြသေးတဲ့ဇော်ပုံးဟိန်းနဲ့ Telegram ဟိုဘက်ရက်ကွက် Telegram မှာရမခမကြသေးဘူး YouTube မှာတော့ကျွန်တော်တို့တိုက်ကရမခကြနေပါပြီဆိုတော့ဥတုမဖြာသေးမသားတွေဖြာစကားချင်းသားရေယုံနဲ့ကိုရဲဘော်ရဲဘက်တပ်ဖွဲ့ဝင်တွေပေါ်မှာမိုင်းတိုက်နေတာသိရှိအောင်လာပြောပြတာဖြစ်ပါကျွန်တော်တို့ကဒေါ်ဘိုးအင်းတို့ဥတုမတို့ကိုကျွန်တော်တို့ကဖတ်လို့ရှာမလုပ်ဘူးဘာကြောင့်လဲပြီကျွန်တော်တို့ကသူတို့ပြောတာတခုမှမမယုံဟာတအနေနဲ့ကလင်ကချင်မန်းသိတာအောင်သာကြည့်နေပြသူတို့စကားကိုယုံတဲ့လူတွေဟာအင်မတန်အန်တီကြီးတဲ့လူအစိတ်ကြီးဆိုတဲ့တောင်းဒီနေ့ဒီရမကမကြသေးတဲ့သဘောရင်းရမကကြသွားရင်သူကိုယ်တိုင်လာရှုပ်ကိုလာပြီးအသက်ခံမမယ်ဆိုတဲ့ဇော်ဘောဟင်းရမကကြမှာကြောက်ပြီးတော့ငိုတန်ပါကြီးနဲ့ဘာတွေပြောလဲဆိုတာအတူနားတော့ကြည့်အောင်ဒီနေ့ရမကမှာဘယ်နှယောက်လက်မချတယ်ဘယ်သူတွေဘာတွေညာတွေညာတွေဆိုတာကိုကျွန်တော်ဟိုအလကီရီဗျူးချန်နယ်မှာလည်းပြောတော့ပါတယ်နော်ဒီနေ့တော့ဒါလေးအတူကြည့်လိုက်အောင်ရမကကြမှာမကြပါဘူးမကြပါဘူးကြပီလာမင်းရေလုံးဝမကြပါဘူးတင်ကြည့်လိုက်မင်္ဂလာပါမင်္ဂလာပါရမခအရှင်မြောက်တိုင်းစစ်တမ်းသားကြောင့်ကြပီလာမကြသေးဘူးလားဆိုတဲ့အမျိုးတွေရမခကြပီလာမင်းမကြပါဘူးမကြပါဘူးထပ်ပြီးတော့ပြောပါမယ်ရမခအရှင်မြောက်တိုင်းစစ်တမ်းသားကြောင့်ကြပီလာမင်းရေလုံးဝမကြပါဘူးဘယ်မှာမကြရလဲ Telegram မှာမကြတာပါ Telegram မှာတယ်အငြင်းဦးတို့အုပ်စု Telegram ကြော်ဖာတို့အုပ်စုမှာမကြသေးပါဘူးသူကဒါကြတော့မှန်တာအဲ့ကမလာရှိုးကရမခလုံးဝမကြပါဘူး။ရမခကြပြီလား။ဟုတ်ကဲ့ကြပါပြီ။ဘယ်မှာကြရလဲ YouTube မှာကြရပါ။ဟာ YouTube မှာရမခအိုင်းဆက်ထဏာလူကြီးလုံးဝလုံးဝတဘုံခြေပေါ်အောင်မှာပြားပြားမှုသွားပါပြီ။ငါတို့ပြောရလား။နေငါတို့ပြောနေရလား။အတင်းမတုတ်ချင်းတော့ပူဓုမာတို့နေရင်လည်းမျက်ခွက်နဲ့ငိုတန်ပါနေကြပါပြီဗျ။နောက်ငိုတန်ပါကြီးနဲ့သဘုံရင်းကိုထက်ကြည့်အောင်မယ်။ကျော်ပါတိုင်းစစ်တမ်းသားကြောင့်တစ်ခုပြေနေမေတစ်ခုပဲပြေတိုင်းပွဲတစ်ခုမှာအချုံရင်းနေမေကိုအောင်းလိုက်ချင်းမအောင်းလိုက်ရဲဆိုတာကလက်နဲ့နဲ့သူသေးကိုသေးတိုက်ပြီးတော့သူ့ဘက်ကလက်နဲ့ချငါဘက်ကလက်နဲ့ချမှအဲ့ဒီတိုက်ပွဲရဲ့အနိုင်ရှုံးကိုဆုံးဖြတ်ရမှာမဟုတ်ဘူး။မိမိအုပ်ချုပ်ထားတဲ့နေမေမိမိရဲ့အုပ်ချုပ်နေမေမိမိရဲ့ထိန်းချုပ်နေမေမိမိရဲ့စိုးမိုးနေမေတွေလက်လို့ပေးရတာအဲ့ဒါရှုံးတာပဲ။အဲ့ရှုံးတယ်ထပ်ပြီးပြောမယ်။လက်နဲ့သူသေးကိုသေးတိုက်ပြီးလက်နဲ့လေးအောက်ချပြီးတော့အငန့်ခံပါလေပြောမှအဲ့ဒီစက်ပွဲကိုနိုင်နေရှုံးနေတတ်မရတာမဟုတ်ဘူးမိမိရဲ့အုံချုံနေမြေမိမိရဲ့ထိန်းချုံနေမြေမိမိရဲ့ဆိုးမိုးနေမြေတဖြည်းဖြည်းလက်လို့ပေးခဲ့ရတာအဲ့ဒါရှုံးတာပဲရှုံးတာပဲရမခရှုံးတာတတ်မတော်တစ်ခုလုံးရှုံးတာပဲရမခရှုံးရင်တတ်မတော်တစ်ခုလုံးရှုံးတာဖြစ်တယ်ဒါမှမဟုတ်ဒါအကြောင်းမလို့မရှုံးဘူးမိမိရဲ့ထိန်းချုံနေမြေမိမိအုံချုံနေမြေအုံချုံနေမြေမိမိရဲ့ထိန်းချုံနေမိမိမိရဲ့စိုးမိုးနေမိတွေကိုလက်လို့ဆုံးရှုံးရတဲ့အထုတ်ချအာနာမိမိရဲ့အုတ်ချုံမှုရန်တရားတွေကိုပြန်လဲတည်ဆောက်နိုင်ဖို့လိုပါတယ်အဲ့လိုပြောရင်95မြို့ကျွန်တော်တို့တိတ်ပိုက်ပြီးပါနော်ကဲယက်တိတုံးလာသွားတော့ရရှိမှုတည်င်းလေးတွေကိုပြောပြပေးသွားမှာဖြစ်တယ်ပေါ့နော်ဟာဒီပြမီဒီယာတချို့ ਨੇ တိုင်းပြည်သစ္စာပေါ့လေဟိုလည်းမင်းတို့သစ္စာတရားတော်ကြီးမားတယ်အရသမားယုံနေကြီးဟိုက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 ြီးဟိုသူ့ကိုသူလှတယ်တင်နေရမှာကြီးဟိုလားမင်းကမင်းလှတယ်တင်နေရလားအေးဟာကျုံးလည်းမကောင်းမဟုတ်ကွာသူများတကောင်သူများတကောင်မို့ချိုးမြင့်ချိုးပြောတယ်ဖြစ်အောင်ဒါတော့ရမကတိုင်းကြာသွားပြီဆိုဟမ်အရှိမြောက်တန်းဆက်တန်းနန်းကျိုးရဲ့တိုင်းလေးကိုဝင်ဘူးလို့လားဘယ်လိုအခုရေးနေတယ်ပြောနေတယ်ကောင်းနေဟမ်တိုင်းအရှိရဟိုးကကအလံတိုင်းနေဟိုအရှိမြောက်တန်းဆက်တန်းနန်းကျိုးဆိုရယ်ဆိုင်းဘုတ်ကြီးကြီးမှာရိုက်ပြတာတော့ကအဲ့ဒါတိုင်းကြာသွားတယ်လို့ခေါ်တာတိုင်းကြာသွားတယ်ဆိုရင်မင်းတို့လားဝေဝေစားစားနဲ့တရင်နေကိုလေဟုတ်လားဟိုအတိုင်းထဲမှာရှိတဲ့လက်နက်တွေ
Tapi aduh ni masih ada sedih. Tapi when ni muda juga ni pun ni minum teh lama boh. So nak lebih no cheap lagi ni. Hah? Tapi ni when luna ya lah. Hah? Ya lah. Tapi ni when luna lo ya mesti bu. Jangan kata tain si yang ni ka. Minum pinggau ucap ni dia bujuk pun ni. Tine panen video mana panggap ya? Siapa no? Lelong kau ni ya sista tawang tine lana cah. Halo. Siapa orang sista ni jom jah doa bi long long jah doa bi doa yang dulu lah awal doa bi sudah berdua biola. Mie pinggang dia. Lelong kau ni ya sista tawang lana cah bi. Jangan kata tain si tanah jom si yang ni ka bujuk sista ye pun ni tine panggap. Siapa no? Macam ni, juice. So boleh. Minum lagi, minum ngan lelai dia lah. Kau ngan coba lah pada jauh ini, tiga ini. Salah. Senjata senjata. Jira ni tu dalam, jangan pun coret. Ya jino, mana yang biasa? Tiga miao kuat. เช่นจริงๆวิโดยโยงว่าเนาะไอ้เราจะเนาะเบื่อไหมเช่นเราได้แสดงนั่นจะว่าลงว่ายันดูแล้วกูจะเอาเช่นมาชีบูตายยาอ๋อมาชีบูเอาได้แสดงนั่นจะยันดูแล้วกูจะเอาเช่นมาชีบูลงว่าไม่งั้นเบื่อละสบายละที่คนนี้ที่คนนี้รู้ว่าปลาดิจิโกมีนะที่คนนี้กูจะมาเรียนปลาดิจิโกตายเนี่ยเช่นจริงวิโดยเนี่ยไม่อยากอะไรอยากอะไรมีหัวเพ่งกูมีนะแต่สุดท้ายเราต้องคุยรู้ เดี๋ยวเวลาเนี่ยมายาลายาลามีหัวเพ่งกูมีนะแต่สุดท้ายเราต้องคุยรู้เอาเวลาล่าสุดมีเรื่องสูงมุ้งเส้นเอาเลยมาจ้าบูตายเลยมาจ้าบูตายมูจ้าวอะไรสุดเลยแต่เดี๋ยวเลยมาหกมาหกบูอ๋อลงเงินเลยนานๆเราก็ตายมูเนี่ยเสด็จยาเลยตายมูเป็นมาชีมันเอาตัวมาดีอยู่ฮ่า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 ฮ่
Pilosin, Katasa, Tim, Yomin Tona, eh, Bomuji. Now, while Dicey Uzi Joe, Yamaka Dicey Uzi Joe, that ten so Bomuji. I go to Ocean Panama, you know, my dear. I need a giant. I shall talk to my men, you know. I need a giant, I shall my men, you know, my dear. You know, my dear. My dear. No? เออแล้วเราดาวานี่เนี่ยไม่ပြောပါဘူးเนาะတိုင်းမူးတိုင်းမူးကြာဒาวานี่เนี่ยไม่ပြောပါဘူးဟောတယ်ဆိုတာလဲမဟုတ်ဘူးเนาะတိုင်းဟိုဟာအခုလက်ရှိအစ်စ်ကျွန်တော်ပြောပြီးပြီအဲ့ဒါအဲ့တော့မကြဘူးအချင်းချင်းအခါခါဝင်လုံးဖို့ကြံစီတယ်သူတို့ပဲတည်ခြင်းဆိုနေညမခဝင်လုံးဖို့ကြံစီတာညမခနေရာတွေပြောအပြင်းတန်ဖင်ကုန်းပေးပါတယ်တည်တာများတယ်အဲမနေ့ညတော့အစင်တာပြီးတော့ဘာလို့ပါပါတယ်လို့ပြောတာပ
ကျွန်တော်ကြွားသွားတယ်လို့ပြောတယ်။အော်ဒီကောင်တွေရက်ဆက်တယ်နော်။ငါဒိန်ကြက်ကြီးရတော့ဒီကောင်တွေတလေကြီးကြက်ကြက်ကြီးရယ်။စောင်းရမ်းတော့။အော်အငေါ်ပုံကအငေါ်လို့မဆုံးဘူးရာ။ဒီကောင်တွေဒိန်ကြက်ကြီးရ။ပေါ်တီးကိုလိန်တာနော်။ဒါတော့နော်အင်တာနက်ဆာမျက်နာပေါ်မှာနော်။အပ်ဒိတ်တဲ့နေ့ဗီဒီယိုတွေနဲ့တောက်ချောက်တက်နေတာတော့နော်။ဟာပပပပပ။ ဒီလိုကောင်းလို့ရုံနေကောင်းလို့ကျွန်တော်အော်မဆုံးဘူးအာဂျူဂျူနော်အခုလက်ရှိအချိန်ကတော့အေးရအေးကြောင်းပဲတိုင်းထဲမှာနော်တိုင်းထဲကစစ်တီတွေကလည်းဘလို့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 ဟိုမှာလမ်းပေးမှာလမ်းပေးမှာကိုကိုလေးအိမ်နေတဲ့ကောင်တွေကအေးရအေးကြောင်းပဲတော့ဘိုးထောက်ပိုးကနော်သူအမျိုးအစံကံကံနဲ့နော်ကာဝယ်နိုင်တဲ့စစ်တီအမြောက်အများတိုင်းထဲမှာရှိနေပါတယ် အခုလိုအချိန်မျိုးမှာတက်မတော့ခေါင်းဆောင်နိုင်ငံတော်ကာဝေးဦးစီးချုပ်တက်မတော့ကာဝေးဦးစီးချုပ်ဦးမင်းအောင်နိုင်တဲ့ဦးစိုးဝင်းတို့ကိုရှာမခါရှေတန်းရောက်စစ်တီတွေတိုက်ပွဲဝင်နေတဲ့စစ်တီတွေအတွက်နော်အဘားတို့စကားတခေါက်လောက်တော့ထပြောသင့်တယ်လို့ကျွန်တော်ထင်တာပဲနော်စကားတခေါက်လောက်ထပြောပေးလိုက်ပါဗျာပြန်သေးပါစေပြန်သေးပါစေကဲသုံးမဲဇော်ဇော်ဘုံကြီးပြောလို့ဗျာဇော်မဲလုံးတို့ကမအားလားလို့ထပ
ောက်လေအပပာဟောဘလို့စကားလို့လဲငါတာဝင်ယူတယ်ဇာဝင်ယူတယ်သူကသူတော့ဇာတရားမရှိဘူး
မင်းအောင်လိုက်သူကသူတော့ပြေးတရားတရားမရှိဘူးတာဝန်ယူတယ်တော့ပြောမာရဘယ်ဒီအပြတ်ရှင်းအပြုတ်တိုက်အပြုတ်တိုက်ဟုတ်လားရမခအောင်ငါတို့အပြုတ်ပေးလိုက်အဲဒီလိုမျိုးငါတို့ရမခတိုင်းမင်းတို့ယုံတယ်မင်းတို့ရှိနေသေးတယ်မကြဘူးဆိုတော့ယုံတယ်ဆိုတော့စကားလောက်ကတော့ဗျာတက်မတော်ကာကွယ်ဦးစီးချုပ်အနေနဲ့ထွက်ပြောသင့်တယ်လို့ထင်တာပဲဟုတ်တယ်ဗျာဘာငူတာပါနေပေါက်လိုက်ပေါက်လိုက်ဟောအဲနောက်တစ်ခုကကျွန်တော်ဟိုနေ့ကပြောခဲ့တယ်နော်ကျွန်တော်တို့អော်တဲ့သတင်းတွေကမြေပြင်ရတဲ့သတင်းတွေဟိုရဘက်မှာတိုက်ပွဲဖြစ်နေတယ်တိုက်ပွဲမဖြစ်ခင်မှာဟိုရမှာအင်အားအဲ့လောက်အဲ့လောက်ရောက်နေတယ်လို့ပြောတယ်နော်အဲ့ဒီအကျိုးဆက်ကဘာဖြစ်သွားလဲဆိုတော့ဟိုရမှာစာကကစနစ်အဖွဲ့တွေခမရ355 356 359 454 546 549 6ရင်းခြေမုံတိကံလာရတယ်6ရင်းလုံးပြုတ်ရှင်းတယ်တော့ဟဲ့6ရင်းလုံးပြုတ်တယ်နော်ခြေမုံတိကံလာရတယ်အဲ့ဒါကြောင့်မလို့စစ်ခြေမုံတိကံတာမဟုတ်မသားပေါ်တာရှင်းလားကူကအချိန်မှန်အချိန်နဲ့တပြေးညီအမြန်မရောက်နိုင်ဘူးနော်တိုက်ခိုက်ခံရတာကမိုင်းရဲမှာဖျက်တိုက်ခံရတယ်နော်ဆေးရုံတက်နေတဲ့စစ်တီတွေလည်းခိုးလန်ဆေးရုံရောက်နေတယ်ဗောနော်တချို့ငေါအဲ့ဒါကြီးရှိတယ်အဲ့ဒါကြောင့်မလို့ပြောငူတော့ငူတော့ရက်ကွက်ကြီးတင်လာတာဗောနော်တင်းကိုနေရတော့ရကြိုးပြီးပြောတယ်อืมเนาะပြောတယ်မလို့ဇော်ဘူးเนาะမလို့တော့ကြာကကြာမှာတစ်ဖက်ရဲ့เนาะဟိုမီဒီယာတွေရဲ့တစ်ဖက်မီဒီယာမဟုတ်မှန်မှန်သတင်းတွေစိုက်ဝါသုံးချင်းကိုခံလိုက်ရတယ်เนาะခံလိုက်ရတယ်အခုလဲဟိုလာချိုရမကတိုင်းရဲ့အတွက်စိတ်ပူနေတဲ့ပြည်သူလူထုတွေတက်မတော်သားတွေတက်မတော်သားမိသားစုဝင်တွေတိုင်းပြည်ကိုချစ်တဲ့လူအားလုံးဟောเนาะလာချိုလုံးဝမကြသေးဘူးစိတ်မပူစိတ်မပူရမကအတွက်လည်းစိတ်မပူလာချိုအတွက်လည်းစိတ်မပူကြာပါကြလဲကြသွားပြီသေးနေတော့အပန်းခံနေရပြီဘိုလ်ချုပ်ဆိုတဲ့ကောင်ပဲပုံပြီနော်စိတ်မပူတိုင်သေးလေးကောင်းနေပဲပြင်းပြင်းသေးလေးအေးလေးပဲဟာရှင်းတယ်နော်တကူရောရှိကြပါဗျလာချိုးကြသည်ဖြစ်စေစုပ်ပရသည်ဖြစ်စေမပြီးသေးတဲ့စစ်ကကျွန်တော်တို့ကတိုက်ကိုတိုက်နေရမှာအဲစကားနဲ့နဲ့ရှင်းပါရှင်းပါအဲစကားနဲ့နဲ့ရှင်းပါစုပ်ပရသည်ဖြစ်စေတိုက်သည်ဖြစ်စေပါကြပြီပါကြနော်ပြောချင်တာလာချိုးကိုစစ်ပွဲပေါ်ဆောင်တော့မျိုးပြတ်သွားတယ်နော်စင်းစားကြည့်လိုက်လောက်ကန်ရလက်နဲ့ချတဲ့ဖြစ်စဉ်မှာကိုကန်တို့ကအုပ်စုကိုကန်အုပ်စုကပါပါနဲ့နဲ့နဲ့တော့သူ့နယ်ပယ်ကိုစစ်ပွဲကိုရှောင်ချတယ်အထိတ်အမှတ်တွေနဲ့နောက်တက်တက်ပြီးတော့ဖြစ်လာဖြစ်လာနိုင်တဲ့တိုက်ပွဲတွေတို့ကဒီလိုချင်းအင်းအဲ့ဒီမိသားစုတွေတေချင်မတေမအခုမိုင်းရဲမှာလည်းအခုစောနာပြောတဲ့စကားကစနစ်တို့တော့305တို့3355တို့356တို့ဟုတ်လားလမ်းအတိုင်းဒီတိုင်းစစ်ကားကြီးသွားမှာတော့ဖြတ်တိုက်ခံရမှာပေါ့တေမှာပေါ့ဘလုံးသွားသွားတေမှာပေါ့ထောက်ရင်းလုံးပြုတ်ပါလေဆိုသေးတာပေါ့ကားပါမီးဖုတ်ပြစ်တာတော့ရှင်းလားဟုတ်လားအဲ့ဒီကိုသွားနေတဲ့လမ်းကြောင်းမှာလိန်နဲ့တောက်လျှောက်ဘုံကျဲပြရမှာလေဟုတ်လားဒါဘုဒါဒီစင်းနီးလူရာဟုတ်သည်ဖြစ်စေမဟုတ်သည်ဖြစ်စေမယုံရင်လှုပ်ကြည့်လိုက်လေလွယ်လွယ်နဲ့ဒီစစ်ကူသွားမဲ့လမ်းကြောင်းကိုမိုင်းဆွဲလို့မရဘူးလေဗျာဟုတ်လားအခုအမြန်တမ်းနေမှာမိုင်းဆွဲနေတယ်ကျွန်တော်ပြန်လာတယ်စစ်ကားတွေကျွန်တော်အများကြီးတွေ့တယ်လမ်းညာဘက်လမ်းကြီးပဲကတ်မောင်းတယ်အချင်းနေတဲ့အချင်းကရလမ်းလေပေါ်တက်မောင်းရမောင်းမယ်ဟိုဘက်တစ်ချောင်းကိုတက်မောင်းရမောင်းရမယ်လမ်းလေကောင်မှာတော့ဘယ်သူမှဘုံတက်မထောင်ဘူးလေဘုံမတက်မထောင်ဒရုန်းနဲ့ကျဲပါရှင်းတယ်တော့လမ်းမေးလည်းမကက်နဲ့မိုင်းဒီဘက်ကလည်းမိုင်းအလဲရသွားလဲဒရုန်းထအောင်မြေပြင်ထအောင်မြေပြင်အရက်၄မျက်နှာအရက်၈မျက်နှာဘာလို့စစ်စစ်ခွားမသိတဲ့သတိထားမပြူးလို့အခုဝေးနေပြီနော်မင်းပုံနာတော့အောင်အဲ့လိုအစုံပြားနာမှာသွားတော့ထိတာပေါ့နော်နိုင်ငံရေးတော့လက်နဲ့ကင်ခြင်းနဲ့ဘူရောပဲဘူရောဘူရောတော့မဲပါတော့ဘူရေငါကြည့်ကြည့်ပြီးတော့ငါကြည့်တယ်ကတဗီဒီယိုဟာတာနေပဲသဘောထားပြီးတော့ဗျာဒီကောင်ရက်ကွက်ကြောင်ကြည့်ကြည့်ပါကြည့်အလန္နန္နန္နလက်နဲ့ကင်ပြီးတော့ဒီကိုကန့်နေဝါတွေကိုကျွန်တော်တို့လာချုံမြေပေါ်ကနေအပြက်တော့တိုက်ထုတ်မောင်းနေခြင်းတာနော်တိုက်ထုတ်မောင်းနေခြင်းတာမေးပြူးလေးမှာနေသမ်းမှာအခုငါတို့ဝင်လာတော့မှာနော်မင်းနေသားမှာတသိရှင်ရောက်တော့ဘောရေမပြူးလေးမှာနေစောင့်နေလိုက်တသိရှင်ငါတို့ဝင်လာခဲ့မယ်ငါလည်းပါရပါလာမှာနော်အဲ့ကကြမ်းမှာဖနှက်နဲ့ချီတောက်ပြီးတော့ဘလို့လောက်ရှင်နေပြောခဲ့သားမောင်ဗျာအဲ့ကောင်ကျွန်တော်ဟုတ်အဲ့တော့ဟိုစစ်ကူတွေအပြစ်ကူတွေဟုတ်လားစစ်ပွဲတော်ရဲမှာဟိုဒီစစ်ကူပြစ်ကူကအရန်အရေးကြီးတယ်ဒီ30 20ခုစားပြစ်ပြီးတဲ့ကနောက်ပိုင်းဒီလားချိုးကိုဖြစ်မယ်ဆိုတာကိုတိတိကြီးနဲ့နော်အခုလိုမျိုးပေါ်ပေါ်ရော့ရော့နေတယ်ကောင်းလောက်ပိုင်းနေရလားဘာလဲမသိပါဘူးဗျာအဲ့ဒါတော့ဟိုဒီပါဗျာမင်းလည်းပြောချင်တာမပြောရဲဘူးပြောလဲပြောချင်တယ်ပြောလဲမပြောရဲဘူးသူ့ဘက်မှာကြောက်လို့ဇော်ဖို့
တော့ဘိုးကြီးတကောလေးစစ်တက်ကလည်းဖမ်းမှကြောက်ပါဒီကောကပြည်ဦးလေးကိုဝင်လာလေးပြေးတဲ့တရားမရှိဘူးနေပြီးတော့သွားလိုက်ရန်ကုန်ပြေးလိုက်ဟိုပြေးလိုက်ဒီပြေးလိုက်တဲ့ကြောက်တာချီးမှထွက်နေတယ်အပြောရင်လည်းစကားတွေကလုံးကုန်မှကြောက်လို့နော်ကိုကတိုင်းပြည်ချစ်တဲ့စိတ်နော်နိုင်ငံကိုချစ်တဲ့စိတ်လူမျိုးကိုချစ်တဲ့စိတ်ကိုတက်မတော်အဖွဲ့အစည်းကိုချစ်တဲ့စိတ်တက်မတော်သားကိုချစ်တဲ့စိတ်နဲ့ပြောတဲ့စကားတွေကမှားသွားရင်ကိုပဲခံရအောင်ပဲနော်ကိုပဲခံအောင်ပဲသူသိတယ်သူသိရဲ့လားဒီကောင်လူလဲမနောက်နဲ့အဲ့တော့ပြောချင်တာကရမကအရှိမောက်တိုင်းစစ်တန်းတန်းကျုပ်လုံးဝမကြသေးသလိုအရှိမောက်တိုင်းစစ်တန်းတန်းကျုပ်ကိုဝင်လုံးနေတာလေလုံးဝလုံးလို့မရပါဘူးနော်ဝင်လုံးနေတာလုံးဝလုံးလို့မရပါဘူးဟုတ်ပါတယ်ရမခတစ်ခုလုံးဖင်ကုန်းပေးပါရှင်းတယ်တော့ရောက်၄တော့983ရောက်ဒီကနေ့တက်ကောမင်းတို့မာလာစစ်သားတွေရောမိသားစုတွေရောအပေါ့လက်နက်ချမချင်းရင်ဖုန်းရှိတာတော့ဘွေပုံပုံအင်တာနက်သုံးတယ် Facebook သုံးတယ်ဝင်ကြည့်တာအစနဲ့မပြောဘူးမင်းတို့ဗီဒီယိုဖိုင်နေပြအမှန်ဒီအဲ့ဗီဒီယိုတွေကြည့်မလို့ဒီနေ့မင်းတို့သတိရလိုက်လို့ဒီကောင်ရမခအကြောင်းဘာပြောမလဲကြားမလားမကြားလားဝင်ကြည့်ရင်အဲဆိုဘိုးကြီးရမချကဆိုဘိုးကြီးတကောင်ကတော့အခုတည်းကရမခမကြသေးဘူးလေဗျာဒီလူဒီဟာဟောရဲဘော်မိတ်ဆွေတွေဟောဘူတော့မမျက်နှာဒီကောင်ဟိုပါပြောခြင်းပါလေကျွန်တော်ကြည့်ကြည့်ပြီးတော့ကြည့်ခြင်းတာဒီကောင်လေးကဲကလိကကြည့်နေရတာနော်ဟုတ်ကဲ့ဗီဒီယိုလေးကဒီလောက်ပါပဲနော်မြင်းတဲ့အတိုင်းပဲမြောက်မြန်မာမှာဘယ်လောက်ထိကဘာတွေပြက်နေလဲဆိုတာတွေ့ရတဲ့အတိုင်းပါပဲနော်ဂုံတိတ်ခါတွေကြဆင်းသွားတဲ့လူနဲ့အမှလုံးဝအသက်သွေးကြောပါ냐ပြောပြီးတော့အခုရမခကြသွားတဲ့ခါမှာဘာမှသူပြောတဲ့စကားဘာမှတန်ဖိုးမရှိဘဲနဲ့ဂုံတိတ်ခါမရှိတဲ့စကားပါနော်သူဗီဒီယိုဖိုင်တွေထက်ထက်လာတယ်သူဗီဒီယိုဒီသူ့ရဲ့ပေါ့နော်ဒီမီဒီယာနေဗီဒီယိုဖိုင်ထက်ထက်လာတယ်ဆိုဘယ်လောက်ထိဂုံတိတ်ခါမရှိတော့ဘူးလဲဆိုတာအားလုံးလည်းမြင်မိသားဖြစ်ပါရဲ့နော်ထားပြင်မှာဇော်ဘိုးကြီးကတော့ဘာကြောင့်ဒီလောက်ထိငင်းနေရလဲတော့နားမလည်နိုင်ဘူးပေါ့နော်သူ့ဘဘကြီးတော့မှဝေခံလိုက်တဲ့ကိစ္စပေါ့နော်ဟုတ်ကဲ့ဒါကတော့မြောက်မြန်မာကဘောမာတွေဗီဒီယိုဖိုင်ပဲဖြစ်ပါရဲ့နော်အစအဆုံးကြည့်ပေးတာအထူးပဲကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုတော့ကျွန်တော်ပြန်ပြီးတော့တွေ့ကြမယ်နော်